ലോകായി സൗന്ദ യവശി ജയൻസ് കുറമ്യസ്വായ സാപേമാ ആളും തീജാറേ ടൈ ലോക സുര തൗമ്യോശിരെ ഓകത ലോകാലു സുര തട്ടുവാരിയെ മുയഫാട്ടിശിപി നിഥായാഫിത്തെ സജ്ജാവലാരിനെ ഫസീഠാരെ യവോൺ ദേതാജീക തക്കു ശിരെ കോ നടക്കുക തട്ട ലോക തഖാടിയാഞ്ചാരോ എരി ഓകത ലോകരേമാ မိတင်းပြီးတော့နေထိုင်ကြတဲ့တတ္တဝါတွေကိုယဉ်ညွန့်ပြီးတော့လောကလို့သုံးတာရှိတယ်အဲ့ဒီလောကကိုတော့တတ္တလောကလို့ခေါ်တယ်တခါတရံကြတော့ဩကသလောကကြီးဆိုတာလဲဆံရအကြောင်းတရားတွေကြောင့်ဖြစ်ပေါ်လာပြီးဆံရအကြောင်းတရားတွေပေါ်မှာမိတည်နေရတာဖြစ်လို့သင်္ခါရပဲ တတ္တလောကလို့ခေါ်တဲ့တတ္တဝါတွေဟာလည်းပဲကံစိတ်ဥဒ္ဒုအာရအစတဲ့ဆံရအကြောင်းတရားတွေပေါ်မှာမိတည်ပြီးတော့ဖြစ်ပေါ်နေရတာဖြစ်လို့တတ္တလောကကြီးတစ်ခုလုံးကိုလည်းပဲသင်္ခါရလို့ပဲခေါ်တယ်အေးအကြောင်းတရားတွေနဲ့မိတည်ပြီးတော့နေရတဲ့ လောကအလုံးကိုခြုံငုံပြီးတော့သင်္ခါရလောကဩကတလောကတတ္တလောကသင်္ခါရလောကလို့အဲ့လိုသုံးမျိုးရှိတယ်လောကဆိုတဲ့စကားလုံးကိုဩကတလောကကိုရည်ညွှန်းတဲ့အခါကျတော့သဘောလို့ပါသပြန်ကြတယ်ကဘာဆိုပြီးတော့ခေါ်တယ် ဩကတလောကဆိုတာအမတ္တမကျယ်ဝန်းတယ်စัจ္ဇဝလာတွေနဲ့ဖွဲ့စည်းထားတဲ့လောကကြီးစัจ္ဇဝလာတွေကိုလည်းဗုဒ္ဓဘာသာဗုဒ္ဓကျမ်းစာတွေအလိုမှာအနန္တအနန္တဆိုတာစัจ္ဇဝလာတွေရဲ့အကျယ်ဝန်းပမာဏလည်းအဆုံးပိုင်းချမရှိဘူးအမတ္တမကျယ်ပြောင်းတဲ့ရဝဏ္ဏီတစ်ခုပဲ ယသောဗျာကစုလနိကံလောကဓာတုသုံးဆိုတာလောကဓာတုဆိုတဲ့စကားလုံးကိုသုံးပြီးတော့စัจ္ဇဝလာတွေရဲ့အကြောင်းကိုဟောထားတာစัจ္ဇဝလာအကြောင်းကိုလေ့လာတာကော့စမိုလော်ဂျီလို့ခေါ်တဲ့တော့လောကကြီးအကြောင်းကိုဘုရားဟာလေ့လာတဲ့အနေနဲ့ဟောပြောတာမဟုတ်ဘူးအကြောင်းတစ်ခုတိုက်ဆိုင်သည့်အတွက်ကြောင့် လောကကြီးအကြောင်းကိုဟောထားတာရှိတယ်။မြတ်စွာဘုရားဟောတဲ့အချိန်တုန်းကလောကဓာတုဆိုတဲ့စကားလုံးကိုအသုံးပြုပြီးတော့ဟောတာ။စက္ကဝါလစัจ္ဇဝါလာဆိုတဲ့အသုံးကအတော်လေးနောက်ကျမှပါဠိစာပေထဲမှာဝင်လာတယ်လို့မှတ်ရအောင်။အလုံးစัจ္ဇဝါလာဆိုတဲ့စကားလုံးကိုကြားဘူးနေတယ်။ ပိယကြီးယွတိုင်းယွတိုင်းတမန္တာစက္ကဝါလေတုဆိုတဲ့စကားလုံးရှိတာစက္ကဝါလဆိုတဲ့စကားလုံးကိုစัจ္ဇဝါလာလို့ပမာရီကပြန်လေးရှိတယ်အင်းမြတ်စွာဘုရားရဲ့ပါဠိတော်တွေတိုက်ရိုက်ဟောတဲ့ထဲမှာတော့စက္ကဝါလဆိုတဲ့အသုံးဟာမတွေ့ရဘူးလောကဓာတုဆိုတဲ့အသုံးနဲ့ပဲသုံးသွား ဓာတုဆိုတာသဘာဝအတိုင်းရှိနေတဲ့လောကလောကလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့ဒီအသုံးနဲ့မြတ်စွာဘုရားကလောကဓာတုမြန်မာပြည်မှာတစ်ချိန်တုန်းကသိပ္ပံပညာရတ္တိကိုလောကဓာတ်ပညာလို့ဒီလိုခေါ်လာခဲ့ကြတယ်ပေါ့ဒီအသုံးလေးတွေရှိတယ်ပေါ့လောကဓာတုကိုလောကဓာတ်တဲ့လောကဓာတ်ပညာလောကဓာတ်အကြောင်းနဲ့ရှင်းတော့ဒီလိုခေါ်တယ် ဒီလောကဓာတုနဲ့ပတ်သက်လာပြီးတော့မြတ်စွာဘုရားကစူလနိကလောကဓာတုမစ္စိမိကလောကဓာတု
မဟာလောကဓာတုဆိုပြီးတော့လောကဓာတု၃မျိုးခွဲခြားပြီးတော့ဟောထားတာရှိဗုဒ္ဓစ်ကော့စမောလော်ဂျီအနေနဲ့လေ့လာမယ်ဆိုလို့ရှိရင်အင်္ဂုတ္တပါဠိတော်မှာသုလနိကလောကဓာတုတုတ်ကိုဖတ်ရှုလေ့လာကြအောင်ဖြစ်ပါတယ်မြတ်စွာဘုရားကစัจ java လာအကြောင်းလောကအကြောင်းကိုဟောတယ်ဆိုတဲ့အခါမှာကိုယ်တော်တိုင်ဒိဗ္ဗစက္ခုအဘိညာဉ်ဆိုတာကိုအသုံးချပြီးတော့လောကကြီးတစ်ခုလုံးကိုဖြန့်ကျက်ပြီးတော့ထိုလောကကြီးတစ်ခုလုံးကိုအလင်းရောင်ဖြန့်ကျက်ပြီးတော့ကြီးရှုပြီးဟောတဲ့အမတန်စွမ်းအားထက်တဲ့တမာရီစွမ်းအားပညာစွမ်းအားနဲ့ကြီးရှုပြီးတော့ဟောတာပဂရိမျက်စိနဲ့မြင်နိုင်လောက်တဲ့အတိုင်းတားလေးကအမတန်မှနည်းပါးတယ်တူတောင်းပဂရိမျက်စိနဲ့ကြည့်ဖို့ဆိုမလုံလောက်ဘူးရှိလေခေါင်းကြီးတို့တွေဟာကောင်းကင်နဲ့ပတ်ဝန်းကျင်ကိုကြည့်ရင်ဘယ်နေရာကပဲကြည့်ကြည့်ကိုဟာအလဲဘဟုမှာပဲရှိနေတာပဲအများတန်းဘာဖြစ်လို့ကိုဟာအလဲဘဟုမှာရောက်နေရသလဲလို့ဆိုရင်မျက်စိရဲ့မြင်ခွင့်အတိုင်းတာကဒီလောက်ပဲရှိတာမျက်စိရဲ့မြင်နိုင်တဲ့စွမ်းအားဟာကိုဘက်လည်းဒီလောက်ပဲဒီဘက်လည်းဒီလောက်ပဲဆိုတော့လောကကြီးကအလွန်ကျယ်တယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်နေတာပေါ့အကယ်၍သာအကန့်အသတ်ရှိတဲ့နေရာတစ်ခုဆိုပါဆိုအဆောက်အဦတစ်ခုထဲမှာကြည့်မယ်ဆိုရင်နာယနာကနေလို့ရှိရင်တစ်ဖက်ချင်းတစ်ဖက်ကျယ်ပဲဖြစ်မှာပေါ့အေးလောကကြီးမှာတော့ကိုကတနေရာမှာရလိုက်တာနဲ့တပြိုင်နက်ကိုဟာအလဲဘိုးမှာရှိတယ်ဘယ်ဘက်ကြည့်ချစ်အကွာအဝေးဟာတူညီနေတဲ့အဓိပ္ပာယ်ရှိနေတယ်ငါလောကကြီးကဘလောက်ကျယ်တယ်ဆိုတာအနုမာနအားဖြင့်ခံမှန်းပြီးတော့ကြည့်လို့ရတယ်ဧသုလနိကလောကဓာတုမှာမြတ်စွာဘုရားသခင်ကိုရောမြတ်ကအသေးစားလောကဓာတ်ဆိုတာတဲ့စัจ java လာပေါင်းတစ်ထောင်နဲ့ဖွဲ့စည်းထားတာတဲ့အဲ့ဒါလေးကိုလောကဓာတ်တခုလို့ပြောတာဒါအသေးဆုံးအကြီးဆုံးကြတော့စัจ java လာကတိတသိန်းရှိတယ်စัจ java လာတခုမှာလူပြည့်တခုစัจ java လာတစ်ခုမှရှိရမယ့်အင်္ဂါရတ္တိကနေကိုဗဟုပြုတ်ပြီးတော့တည်ရှိနေတာဖြစ်တော့နေတစ်စင်းလာတစ်စင်းလူပြည်ကျွန်ကြီးလေးကျွန်သတုမာရတာဝရိန္ဒာယာမတုတ်တိတာနိဗ္ဗာန်ရတ္တိဆိုတဲ့နတ်ပြည်တွေစัจ java လာတစ်ခုမှရှိရတဲ့အရာတွေကိုမြတ်စွာဘုရားကစัจ java လာတစ်ခုတစ်ခုမှနေတစ်စင်းလာတစ်စင်းဒီလိုရှိတယ်စัจ java လာတစ်ထောင်ဆိုလို့ရှိရင်နေတစ်ထောင်လာတစ်ထောင်ရှိမှာပေါ့ဒီကနေ့ခေတ်သိဗ္ဗံပညာရှင်တွေကလည်းပဲသူတို့ရဲ့စွမ်းအားကြီးတဲ့မမြောင်းကြီးတွေတတ်ဆင်ထားတဲ့ဂျူရူကြီးတွေကောင်းကင်ပေါ်လွတ်တင်ပြီးတော့ကြီးတဲ့အခါမှာတမန်လူပြေကကြည့်လို့မရတဲ့နေရာတွေကိုမြင်ကြရတယ်ဆိုတာဟာအဖြေထုတ်ထားတာရှိတယ်ပေါ့ဒီနေရင်မကဘူးတခြားနေတစ်စင်းလည်းပဲရှိတယ်ဆိုတာကိုသူတို့တွေ့တယ်လို့ပြောတယ်အေးမြတ်စွာဘုရားကြတော့မြတ်စွာဘုရားမှာပိုင်ဆိုင်တဲ့ဒိဗ္ဗစက္ခုဆိုတဲ့မှတ်မြောင်းကတော့အတိုင်းအဆမရှိအကုန်လုံးမြင်နိုင်စွမ်းရှိတာကိုမြင်နိုင်စွမ်းရှိတော့တမာရီစွမ်းအားနဲ့ကြီးကျင်တဲ့လောက်ကြီးလို့ရတဲ့နေရာအဲ့ဒီတမာရီစွမ်းအားနဲ့ကြီးလိုက်တဲ့အခါမှာအငယ်ဆုံးလောကဓာတုလို့ဆိုရမှာစัจ java လာပေါင်းတထောင်နဲ့ဖွဲ့စည်းထားတာတဲ့နေတထောင်လတထောင်အကြမ်းမြင်အားဖြင့်ရှိတယ်လို့ဒီလိုပြောအကြီးဆုံးစัจ java လာကြတော့ဂရေတသိန်းဆိုနေဂရေတသိန်းလဂရေတသိန်းရှိမှာပေါ့အဲ့တော့နေတွေလတွေဆိုစัจ java လာတစ်ခုမှတခုတခုဖွဲ့စည်းထားသည့်အတွက်ကြောင့်အဲ့ဒါကိုကြည့်ပြီးစัจ java လာဟာအနန္တရှိတယ်လို့ဒီလိုပြောတာအဲ့ဒီစัจ java လာကတိတသိဆိုတာမြတ်စွာဘုရားရဲ့အလောင်းတော်ဖွားမြင်တဲ့အခါ
ပြိနိဗ္ဗာန်ဆန်တဲ့အခါကောင်းကြီးဩဝါပေးရမယ့်အခါမှာတိမ့်တိမ့်တုံသွားအောင်တပြိုင်နဲ့တုံထုတ်တဲ့လောကရံဘုရင်နေကိုပြောစကြအောင်လားပြိတသိမ့်ယရဏတုတ်ကိုဟောတဲ့အခါမှာကောတိတတသဟတေတုစကဝါလိတုဒေဝတာယတနံပဋိကနန္တိယင်စဝေတာလိယပုရိဆိုစကြဝဠာဂရေတသိမ့်မှာရှိတဲ့နတ်တိပြမာတွေကဘုရမြတ်စွာရဲ့တရားဓမ္မကိုနာယူကြတယ်ဘုရမြတ်စွာကိုကြီးညိုကြသည့်အတွက်ကြောင့်မြတ်စွာဘုရားကိုလေးစားချစ်ခင်ကြတော့မြတ်စွာဘုရားရဲ့တရားဓမ္မဆိုလို့ရှိရင်ဦးစားပေးကြတယ်အာယုံဆိုင်ကြတယ်ဒါကြောင့်မို့ဘုရားဟောတဲ့သုတ်တန်တွေကိုရွတ်ဖတ်တည်းဆဲလို့ရှိရင်ထိုသုတ်တန်တွေရဲ့အစွမ်းတကူဟာစကြဝဠာဂရေတသိန်းထိပြန့်နှံ့တယ်လို့ဒီလိုပြောတာနော်မြတ်စွာဘုရားစီတရားဟောတဲ့အခါမှာဓမ္မစကြတို့လို့တရားဟောတဲ့အခါလာရောက်လာတာစကြဝဠာတိုက်တသောကနတ်မြတ်မအပေါင်းရောက်ရှိပြီးတရားနာတယ်လို့ဆိုစัจจဝလာ1000ကနေလာပြီးနာရတယ်အဲ့တော့လောကဓာတ်ဆိုတာအမြဲတမ်းကျယ်ဝန်းနေရသောဘုရားနဲ့ပတ်သက်ပြီးတော့အတိုင်းတာ3ရက်တနည်းအားဖြင့်ပြောရင်ခိတ္တဆိုတာဖီးပေါ့နေပယ်ကြီး3ခုဇာတိခိတ္တအာနာခိတ္တဝိတယခိတ္တလို့ခိတ္တ3မျိုးရှိတယ်မြတ်စွာဘုရားမွေးဖွားတဲ့အခါမှာဖွားတော်မူတဲ့အခါမှာညီငလျင်တုတ်တုံဟီးပေးခြင်းဖြင့်ကောင်းကြီးဩဝါပေးတဲ့စကြဝဠာနေပယ်ကြီးတစ်ခုကိုဇာတိခေလို့ခေါ်တယ်အာနာခေဆိုတာမြတ်စွာဘုရားရဲ့တရားဓမ္မတွေပြန့်နှံ့ပြီးတော့တည်ရှိတဲ့စကြဝဠာဂရေတသိအဲ့ဒါဟာအာနာခေဝိတယခင်းဆိုတာမြတ်စွာဘုရားကအာယုံပြုတ်ပြီးတော့ကြည်လို့ရတာဒါကြတော့အတိုင်းအတာမရှိဘူးတဲ့အဲ့တော့တသိမ်းမကရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်အနန္တစัจจဝလားဆုံးကမရှိဘူးဒါပြောဒီလောကကြီးဆိုတာအဆုံးမရှိဘူးတဲ့ဩကတလောကကြီးဟာဒီလောကကြီးရဲ့အဆုံးကိုဘယ်တကူရှင်မရှောင်းလန်းသွားခြင်းဖြင့်အဆုံးကိုတွေးရှိနိုင်မှာမဟုတ်ဘူးသွားလို့ရှိရင်လည်းရောက်မှာမဟုတ်ဘူးအဆုံးကိုလည်းတွေးမှာလည်းမဟုတ်ဘူးသို့တော်ရသော်ဘုရားကဒီတုတ်တံမှာလောကရဲ့အဆုံးသို့ရောက်ရှိခြင်းလို့ဟောထားတာရှိတယ်လောကံတကူလောကရဲ့အဆုံးကိုရောက်အဲ့လိုရောက်ရှိတဲ့လောကကဘာလောကလဲဆိုတာတော့သိဖို့လိုတယ်ပေါ့သို့သောလောကလူတွေကလောကရဲ့အဆုံးကိုသွားဖို့ကြိုးစားကြတယ်အမြဲတမ်းဆွမ်းအားကြီးတဲ့တကူရှိတဲ့ပုဂ္ဂိုလ်တွေဟာစัจจဝဠာကြီးဘယ်လောက်ကျဲသလဲဆိုတာစူးစမ်းခဲ့ကြတာနော်သိပ္ပံဆရာတွေကမှန်မြောင်းကလေးနဲ့ဒုံမြန်ကလေးလွတ်တင်ပြီးတော့ချို့ရူတွေလွတ်တင်ပြီးတော့ဒီကနေ့ခေတ်မှာစัจจဝဠာအကြောင်းအာဂတအကြောင်းလေးလာနေကြတယ်ရှင်တို့ကသမထချင်းစဉ်တစ်ခုကိုအောင်မြင်ပေါက်ရောက်ပြီးကဘာအနှံ့ခြေဆက်နိုင်တဲ့စွမ်းအားတွေကောင်းငင်ကနေပြီးတော့ပြန်တန်းလိုရာစခန်းကိုပြန်တန်းနိုင်တဲ့စွမ်းအားတွေရှိတဲ့တကူရှင်တွေအားလည်းပဲစัจจဝဠာအဆုံးကဘာရဲ့အဆုံးဆိုတာကိုသူတို့လည်းပဲသိချင်ကြတာပဲစူးစမ်းခဲ့ကြတယ်အဲ့ဒီစူးစမ်းခဲ့တယ်ဆိုတာအင်္ဂုတ္တရနိကေမှာရောဟိတတ္တတုတ်ဆိုတာရှိတယ်ပေါ့အားလုံးသိချင်အဲ့ဒီတုတ်ကိုဖတ်ကြည့်လို့ရရောဟိတတ္တတုတ်ဆိုတာရှိတယ်အဲ့ရောရိတတတုတ်ဆိုတာအင်္ဂုတ္တရနိကေမှာလည်းပါတယ်တန်ယုတ်တနိကေမှာလည်းပါတယ်စိတ်ဝင်စားဖို့ရကောင်းတာတော့အဲ့ရောရိတတတုတ်ဟာ
Tu sa chong a blu pola rosu, miasa biaga tauti pi siro on jama. Trinta unire che. Nadiga miasa biasi la lushin. Takong choma la lishi. Pavilo rosa, luri alo eite che. Takong jo doa vi so lushin. Luri alo e moja doa. Hu ten nadiga. Luria and Nangum, Kanai Ure. Through Ananega, different book, Madure and Nani sheeted. Taja was through Nakaun and Mayemu. Hold the Hosea sheeted. Poyo de Re, Dresan Yu, Dwaji Lalusi, Dresan de Yet and Nat. Dresan Yu Nega, Dresan de Yet and Nat, Makanai Lahu. Hogan Dresan de Yet and Nan, Luamakan. Though Dresan de Yaro, Eddie and Nangu, Muini Jama, where through Chenjan Jaro. Luria Makanai Uli. Era Luya and Nango Nadiga Makana Wusura da, the Bawaraja. Go never do it and not. Do you not know my way? The only do me too. In Yamavi and now for any other illusion, any other murier and Nanga, the mu. Masalana, Majilosian, no, Masalana, Nani, my way, Edia. ထူးခြားတဲ့အနတ်တွေဘုရှိပဲသွားလို့ရှင်အညီအဟုတ်တွေအစားများလို့ငါးစိမ့်အညီအနတ်တွေဂျပန်နိုင်ငံတို့ဘာလို့ကြာလို့ရှိနေမှာအဲ့လိုထူးခြားတဲ့တုံးတဲ့သူမတူညီတဲ့အနတ်တွေကိုယ်နဲ့အတွေ့အကြုံကိုယ်နှာခေါင်းနဲ့မယင်တဲ့အနတ်တွေကလောကကြီးမှာရှိနေအဲ့တော့နတ်တွေကနေ့လေချိန်ဆိုရင်လူတွေကလှုပ်ရှားသွားလာနေတော့ Lurigo Takabido, Limpian Tellare, and Nanya, Pusu Lu and Nan, Bagadi and Nanga, Muiburo Machine Muiraga, Yim Mui Sotalo, Pounda Yamolo Agandugalo Corre Panya Yanano. Nanda ye yanando, ye mui and yanando, Tariga muira, Luga muira mof, no? Erago Luga bonsa lai de kajaro, Luri ma miasi le dobi, Luga muira lutin nijan. Tekea lu nam mui wude. Erajamulu Luri and now, Nadia Makana, Nizema, Luria, Lucia, Dola Nido, and Nani got the town on top. အဲ့တော့ကြောင့်မို့လို့လူတွေအိမ်မောချသွားပြီဆိုလို့ရှင်အနတ်တွေလည်းယောပါသွားမှာပဲအတ္တမလန်တွေလည်းယောပါသွားမှာလှုပ်ရှားပြီးတော့မနေသေးအတွက်ကြောင့်လေတွေကတိုက်ခတ်ပြီးတော့လူအနတ်တွေအပေါ်မှာတက်လာမှာမဟုတ်ဘူးတဲ့ဒါကြောင့်မို့နတ်ပြေကနတ်တွေဟာအမတန်မှလာခြင်းနုံးလို့လာရင်တောင်မှပဲအဘိက္ကန္တာယရတ္တိယ ညဦးရံကိုကျော်လွန်ပြီးတော့သခေါင်ပိုင်းရောက်တဲ့အခါကျမှလူပြေကိုလာကြတယ်တဲ့လူပြေကိုလာတဲ့အခါမှာလည်းပဲနတ်တွေဆိုတာသူတို့ကထိုင်တော့မယ်ဆိုရင်သူတို့ထိုင်စရာခုံကြီးကသူတို့ရဲ့ဘုံကအစွမ်းအလျောက်အလိုလိုပေါ်ပေါ်လာတတ်တယ်လူတွေလိုထိုင်ကုန်ယူသွားစရာမလိုကံက အကျိုးပေးတဲ့ဘုံဆိုတာကိုနေကျင်တဲ့နေရာဘုံမိမ္မာကရှိနေကိုသွားတဲ့လမ်းဟာရွှေလမ်းကိုဝေလံခင်းထားတာကိုထိုင်ကျင်တဲ့နေရာဟာထိုင်စရာကအလိုလျောက်ဖြစ်လာလူတွေကြတော့အဲ့လောက်ကြီးမရှိဘူးမရှိသေးတဲ့အတွက်ကြောင့်ထိုင်ကျင်ရင်ထိုင်စရာလေးယူသွားမယူရင်ထိုင်စရာမရှိဘူးကျမ်းပေါ်ထိုင်ရအောင်အဲ့နတ်တွေကြတော့အဲ့လိုမဟုတ်ဘူးသူထိုင်ကျင်ပြီဆိုရင်ထိုင်စရာပလင်က အလိုအလျောက်သူတို့ပေါ်လာမှာအဲ့ဒါကြောင့်မို့လို့လူပြည်လာတဲ့အခါယသောဖျားစီတရားဓမ္မသိခြင်းလို့တရားနာခြင်းလို့သူတို့ရင်ထဲမရှင်းတာတွေမေးခြင်းလို့လာတဲ့အခါထိုင်လေးမရှိကြဘူးတဲ့ထိုင်မယ်ဆိုလို့ရှိရင်သူတို့ပြင်ကြီးပေါ်လာမှာမဟုတ်
ယသဗျာကိုအကာရဝမလေးစားရရောက်မှာဆိုလို့မထိုင်နာလို့ဒါကအကြောင်းတစ်ခုပေါ့နော်ဒါလည်းယုတ်တိရှိတဲ့အကြောင်းတစ်ခုပဲနောက်အကြောင်းတစ်ခုကတော့ဘာကြောင့်မထိုင်ကြတာတော့ဆိုတော့လူပြည်လာရင်နတ်ကနှကောင်းပိတ်လာရတာဆိုတော့မြင်းမြန်ပြန်ညင်တယ်ပေါ့အသက်အောင့်ပြီးတော့လူတွေရဲ့အနှံ့တွေမခံနိုင်ဘူးမြင်းမြန်ပြန်ညင်တယ်မြင်းမြန်ပြန်လို့ရတဲ့ဣရိယာပုဒ်ကမတ္တရထာပို့ပြီးမြင်းမြန်ပြန်လို့ရတယ်ပေါ့ထိုင်နေလို့ရှင်ဟုတ်လားထိုင်အောင်မယ်ထိုင်ပြီးတော့ထားရအောင်မယ်ဆိုတော့နှေးကွေးတယ်ပေါ့အဲ့တော့မတ်တရက်ပြီးနေလိုက်လို့ရှင်ပြန်ရင်လည်းထပြန်သွားလို့လွယ်တာပေါ့သို့သောနတ်ကတော့လမ်းလျှောက်ပြန်လာတော့မဟုတ်ဘူးဘွားကနေပေါ်လာပြီးပြုတ်ခနဲ့ပျောက်သွားတာသူတို့ကသူတို့တဏှာနဲ့တဏှာရွှေ့တဲ့အချိန်ပိုင်းလေးကအလွန်ပဲလင့်မြန်တယ်ခွေးထားတဲ့လက်ကိုဆန်းလိုက်တယ်လို့ပဲဒီနေရာပျောက်ပြီးဟိုနေရာရောက်သွားတာဖြည်းဖြည်းချင်းသွားနေရတာမျိုးမဟုတ်ဘူးပေါ့နော်အေးမြန်မြန်ပြန်ဖို့အတွက်မတရားလေးရှိတယ်တနေ့ကျတော့အဲ့ဒီရသော်ဘုရားစီမှာနတ်သားတယောက်ရောက်လာတယ်သူ့နာမည်ကရောဟိတတလို့သူကရှောက်တယ်ရှောက်လာပြီးတော့သူကမေခွန်းတစ်ခုမေးတယ်သူမေးတဲ့မေးခွန်းကဘာလို့ဆိုရင်အရှင်ဘုရားတဲ့လောကကြီးမှာမွေးလည်းမမွေးဘူးအိုလည်းမအိုရဘူးနားလည်းမနားရဘူးသေလည်းမသေရဘူးတဘောကနေတဘောကခုပြောင်းတာလည်းမရှိဘူးအဲ့ဒီလောကကြီးကိုထွေးဖို့ဂျုံဖို့ရောက်ရှိဖို့အတွက်သွားလို့ရနိုင်သလားဒီမေးခွန်းမေးတာအဲ့ဒီမေးခွန်းကဂျန်တဲ့ပုဂ္ဂိုလ်တွေမေးပြစ်ချင်မှမေးပြစ်မယ်ဒီမေးခွန်းကနော်အဲ့ဒီလောကမျိုးကိုရောက်နိုင်သိနိုင်တွေ့နိုင်သလားတဲ့အဲ့ဒီရောလောကရောက်သွားလို့ရှင်ဝေးရတာလည်းမရှိဘူး။အိုရတာလည်းမရှိဘူး။နားရတာလည်းမရှိဘူး။သေရတာလည်းမရှိဘူး။တဘွားကနေတဘွားကူးပြောင်းတာလည်းမရှိဘူး။သာဝရတည်ငြိမ်နေတဲ့လောကကြီးကိုတပည့်တို့သွားလို့ရမလား။လောကရဲ့အဆုံးကိုတွေ့နိုင်သလား။ဘုန်းကြီးတို့တွေကြုံတွေ့နေတဲ့လောကကတော့မွေးလဲမွေးတယ်၊အိုလဲအိုတယ်၊နားလဲနားတယ်၊သေလဲသေတယ်။တဘွားကနေတဘွားသွားတာဘယ်တတ်တဘွားမှမြဲနေတာမရှိဘူးနော်။လူတွေကတတိမထားကြလို့ကိုနဲ့နီးမှသာတတိထားတတ်တာကိုမနီးရင်တတိမထားဘူးတခြားနေရာကိုမကြည့်နဲ့အောင်ရန်ကုန်မြို့တစ်မြို့လုံးကိုခြုံကြည့်လိုက်နေ့စဉ်နဲ့အမျှသေဆုံးနေကြတာရှိတယ်လို့နေ့စဉ်နဲ့အမျှမွေးဖွားနေတာအောင်မရှိဘူးလားရှိတယ်တစ်ကမ္ဘာလုံးကိုခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်လူတွေကတန်းချီပြီးတော့တေးပြီးတော့တန်းချီပြီးမွေးနေတာပဲမဟုတ်လားအဲ့တော့ပြောင်းရွှေ့နေကြတာပြောင်းရွှေ့နေကြတယ်လွန်ခဲ့တဲ့နှစ်တရာကျော်ကရန်ကုန်သူရန်ကုန်သားတွေဒီကနေ့တယောက်မှမရှိဘူးဒီကနေ့ရှိနေတဲ့ရန်ကုန်သူရန်ကုန်သားတွေနောက်နှစ်တရာကျော်200ဟုတ်ပဲဘယ်သူမှရှိမှာမဟုတ်ဘူးအဲ့ဒီလိုလောကကြီးဟာအမြဲတမ်းထာဝရရွေးရှားပြီးတော့ဝေဖွာခြင်း၊အိုမင်းခြင်း၊ရောခြင်း၊သေဆုံးခြင်းတဘွားကနေတဘွားကူးပြောင်းသွားလာခြင်းဆိုတဲ့အနေထားနဲ့နေနေတဲ့လောကကြီးဒီလောကကြီးရဲ့အဆုံးဟိုဘက်မှာရောက်သွားမယ်ဆိုလို့ရှိရင်တော့ဒါမျိုးရှိမှာမဟုတ်ဘူးလို့သူတွေးတယ်ပေါ့နော်ဒီလောကကြီးရဲ့ဒီလောကကြီးထဲမှာရှိတဲ့တ attva တွေကတော့ဒီတိုင်းပဲရှိတယ်ဒီလောကကြီးရဲ့အဆုံးရောက်သွားရင်တော့ဒါမျိုးရှိမှာမဟုတ်ဘူးမွေးဖွားတာလည်းရှိမှာမဟုတ်ဘူး။အိုရာသေးတာလည်းရှိမှာမဟုတ်ဘူး။တဘွားနေတဘွားကူးပြောင်းနေဆိုတာတွေလည်းရှိမှာမဟုတ်ဘူးလို့။အဲ့ဒီလောကကြီးကိုသူရှာတွေ့ခြင်းနဲ့ရှိနိုင်မလား။ရှောက်တော့မြတ်စွာဘုရားဖြေတယ်။မရှိနိုင်ဘူးအဲ့ဒီလောက။မရောက်နိုင်ဘူးတဲ့။အဲ့ဒီလောကကိုမတွေ့နိုင်ဘူးလို့ပြော။ရှောက်လန်းသွားခြင်းဖြင့်တော့မရောက်နိုင်ဘူးတဲ့မြတ်စွာဘုရား။အဲ့ဒီလိုလောကရဲ့အဆုံးကို
တည်နိုင်ဖို့ရောက်နိုင်ဖို့မြင်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူးလို့မြတ်စွာဘုရားဖြေတော့အဲ့ဒီနတ်သားကသူကလျှောက်တယ်အရှင်ဘုရားအံ့ဩစရာကောင်းလိုက်တာဗျာတဲ့အရှင်ဘုရားဖြေတဲ့အမှန်ကလုံးဝမှန်တယ်လုံးဝမှန်တယ်တဲ့တပည့်တော်ကိုယ်လေးပါတဲ့အဲ့ဒီလိုလောကမျိုးသွားလို့မရောက်ဘူးဆိုတာတပည့်တော်ကိုယ်လေးပဲတဲ့တစ်ချိန်လုံးကတပည့်တော်တကူးရှင်ယသိတူဖြစ်ခဲ့ဘူးတဲ့ပေါ့သူကသူ့ဆက်ချောင်းပြန်လျှောက်တာတကူးရှင်ယသိကြီးတူတပည့်တော်ဖြစ်ခဲ့တယ်ကောင်းကင်ခရီးကနေပြီးတပည့်တော်သွားနိုင်တယ်တပည့်တော်ရဲ့လှင်မြန်တဲ့နှုံးကခုခေတ်စကားနဲ့ပြောမယ်ဆိုရင်အလင်းတန်းရဲ့လင်းမြန်တဲ့နှုံးနဲ့သွားမှာပေါ့အလင်းဆိုတာအလွန်မြန်တဲ့မော်လာသွားတာအလင်းရောင်သွားတဲ့နှုံးနဲ့သူပြောတဲ့ဥပမာကတော့ဗာနဲ့ပြောတော့ဆိုရင်အင်မတန်ပေါ့တဲ့ညာကလေးလေးနဲ့တက်ပြီးတော့အဲ့ဒီညာကိုပြစ်လိုက်တဲ့အခါထပင်တပင်ဆိုတာဘလောက်ပဲရှိမလို့ထပင်ရဲ့အတုပ်ဟာရှိလာလို့ရှင်ရှစ်လက်မှတပေ12လက်မှဒါလောက်ပဲရှိမှာပေါ့နော်အဲ့ဒီညားနဲ့ပြစ်လိုက်လို့ညားကထပင်လုံးနာကနေကပ်ပြီးတော့ဖြတ်သွားတဲ့အချိန်လေးဟာတစ်စက္ကန့်ပဲဘိုင်းလောက်ပဲရှိမှာပဲပေါ့ဟုတ်ကဲ့လားဆိုလိုတာကသူဥပမာပေးထားတာတော့သူ့ရဲ့လင်းမြန်တဲ့နှုံသားဟာအမတန်ပေါ့တဲ့ညာလေးကိုအရှိန်အဟုန်နဲ့ပြစ်လိုက်တဲ့အခါမှာအဲ့ဒီညာလေးဟာရှစ်လက်မအတိုင်းတားလေးတစ်ခုဖြတ်ကျော်တဲ့အချိန်ပိုင်းလေးလို့ဆိုအလွန်တူတဲ့အချိန်ပိုင်းလေးကိုပြောတာပဲအလွန်တူတဲ့အချိန်ပိုင်းလေးထပင်ကိုဖြတ်တဲ့အချိန်လေးဟာအမှန်တူတူလေးပဲဖြစ်မှာပေါ့အဲ့ဒီနောက်ထီအောင်သူကလင်းမြန်တယ်တဲ့စัจจဝလာတစ်ခုကိုအဲ့ဒီလိုနှုံးတဲ့သူဟာစัจจဝလာတွေဆုံးအောင်သွားကြည့်တယ်ပေါ့ပြီးတော့သူကခန္ဓာကိုယ်နဲ့လျှောက်လန်းပြီးတော့သွားတာဖြစ်တော့သူ့ရဲ့ခြေလှမ်းကြီးကလည်းဘလောက်ကျဲတယ်လဲလို့ဆိုလို့ရှိရင်အရှိသမုဒ္ဒရာကအနောက်သမုဒ္ဒရာလောက်မှသူကခြေလှမ်းတလှမ်းပဲညာနဲ့နှုတ်ကလည်းအလွန်ညာနဲ့ခြေလှမ်းကလည်းအမတန်ကျဲတယ်အဲ့ဒီနှုတ်နဲ့သူစัจ java လာရဲ့အဆုံးလောကကြီးရဲ့အဆုံးကိုသိကျင်တာနဲ့သူတတန်းတရာရှိတဲ့အချိန်ပိုင်းမှာအစာအာဟာရစားတဲ့အချိန်လေးခိတ္တနာတယ်နောက်ဖေးနောက်ဖေးသွားတဲ့အချိန်လေးခိတ္တနာတယ်မောပန်းတို့ခိတ္တခဏအိပ်ဆက်တဲ့အချိန်ပိုင်းလေးမှီးတဲ့အချိန်ပိုင်းလေးခတ္တနာပြီတစ်ချိန်လုံးသူခရီးသွားနေခဲ့တယ်ပေါ့အဲ့ဒီနှုံနဲ့သွားတာသူသွားတာလောကကြီးရဲ့အဆုံးကိုရောက်ချင်လို့သူအဲ့ဒီနှုံနဲ့သွားခဲ့တာတဲ့အနှစ်တရာကြာလို့သေးတာသေးသွားရောသူလောကကြီးဆုံးမတွေ့ခဲ့ရဘူးသူပြောတာဩဃာတလောကကြီးကိုသူဖြတ်သွားနေတာဟုတ်ကဲ့လားရသော်ဘုရားကအနန္တစัจ java လာလောကကြီးကအဆုံးစားမရှိဘူးလို့ဟောထားတဲ့အတိုင်းပဲလောကကြီးအဆုံးကိုသူမတွေ့ပဲနဲ့သူဘဝတစ်ခုနေကုန်ချုပ်သွားရတယ်ဆံရယတိဖြစ်သည့်အတွက်ကြောင့်သူဓမ္မပြည်မှာရောက်သွားမှာပေါ့သို့သောစာထဲမှာဗြဟ္မာလို့မသုံးဘဲနဲ့ဒေဝပုဒ္ဒလို့ပဲသုံးထားလို့နတ်သားလို့ပဲပြောရတယ်ပေါ့အဲ့ဒီရောဟိတတဆိုတဲ့နတ်သား तू အဲ့ဒီလိုဘဝတစ်ခုမှာလောကရဲ့အဆုံးကိုတွေးဖို့ဆိုပြီးတော့ကြိုးစားပြီးရှာဖွေခဲ့တာမတွေ့ဘဲနဲ့ तू ဘဝတစ်ခုအဆုံးသတ်သွားပါတယ်တဲ့ဒါကြောင့်မို့အရှင်ဘုရားပြောတဲ့စကားမှန်လိုက်တာလောကကြီးအဆုံးကိုဖြင့်သွားရောက်ခြင်းဖြင့်တော့ဘယ်တော့မှဆုံးမှာမဟုတ်ပါဘူးလောကကြီးအဆုံးကိုရှောက်လန်းရှာဖွေခြင်းဖြင့်တော့တွေ့မှာမဟုတ်ပါဘူးဆိုတာအင်မတန်မှမှန်ပါတယ်တဲ့မတွေ့ခဲ့ပါဘူးတဲ့လို့ပြောအဲ့ဒီမှာမြတ်စွာဘုရားကဘာဟောတော့ဆိုမှန်တယ်တဲ့သွားခြင်းဖြင့်မအိုမနာမသိတဘွားနေတဘွားကူးပြောင်းရခြင်းမရှိတဲ့လောကကိုဘယ်လိုနည်းနဲ့မှမရောက်နိုင်ဘူးမသိနိုင်ဘူးဆိုပြီးမြတ်စွာဘုရားကဘာထပ်ပြောလိုက်တုံးဆိုတာဒါလေးက
အဲ့ဒီလောကကြီးရဲ့အဆုံးကိုမရောက်လို့ရှိရင်လည်းမင်းတို့ဒုက္ခဘရောမှာအဆုံးမတတ်ဘူးတဲ့အဲ့ဒီစကားထူးခြားတဲ့စကားတစ်ခုလောကကြီးရဲ့အဆုံးကိုမရောက်ဘူးဆိုရင်လည်းမင်းတို့ဒုက္ခဘရောမှာမငြိမ်ဘူးတဲ့ဒုက္ခရဲ့အဆုံးကိုဘရောမှာတွေ့မှာမဟုတ်ဘူးလောကကြီးအဆုံးကိုရောက်မှသာလျှင်ဒုက္ခအားလုံးကလွတ်မြောက်မှာဖြစ်တယ်ဒီနေရာမှာမြတ်စွာဘုရားကအကျိုးမရှိတဲ့စัจ java လားဩကတလောကကြီးကိုရှားဝေစူးစမ်းနေခြင်းဖြင့်အချိန်ဖြုံးနေတဲ့နတ်သားအကျိုးမရှိတာဟုတ်အကျိုးရှိတဲ့နိလန်းနဲ့မြတ်စွာဘုရားတည့်ပေးလိုက်တာသဘောအရအဲ့ဒီနတ်သားကဘုရားကိုရှောက်နေတာကဩကတလောကကဘာလောကကြီးအမြဲတမ်းမကျေပြောလာတဲ့တတ္တဝါတွေရဲ့ဖြစ်ရမွေးရတီရှိနေရလောကကြီးရဲ့အဆုံးကိုသူကရှာတာဘယ်လောကကြီးရဲ့အဆုံးကိုရှာရှာမရောက်နိုင်ဘူးလို့အဲ့ဒီဩကတလောကကြီးရဲ့အဆုံးကိုရှာလို့မရောက်ဘူးမြတ်စွာဘုရားကဩကတလောကကိုမရည်ညွှန်းမဲနဲ့သင်္ခါရလောကကိုရည်ညွှန်းပြီးတော့အဲ့ဒီလောကရဲ့အဆုံးကိုမရောက်လို့ရှိရင်လည်းမင်းဒုက္ခအဆုံးမတတ်ဘူးတဲ့ဒုက္ခဆိုတာဘာရောပြန်လီမွေးဖွားခြင်း၊အိုခြင်း၊နာခြင်း၊သိခြင်းဆိုတဲ့ဒီဆင်းရဲဒုက္ခတွေမင်းဘယ်တော့မှဆုံးသတ်မှာမဟုတ်ဘူး။ဘုန်းကြီးတို့တွေမဆုံးနိုင်တဲ့ဒုက္ခဆိုတာဘာရောဆိုရင်ကြည်ဇာတိပိဒုက္ခ၊စရာပိဒုက္ခ၊ဖြာတိပိဒုက္ခ၊မရဏံပိဒုက္ခဒါတွေပဲမဟုတ်လား။မဆုံးနိုင်တဲ့ဒုက္ခလောကလူသားတွေမဆုံးနိုင်တဲ့ဒုက္ခဘာဖြစ်လို့တော့ဆိုရင်မွေးလာပြီးရင်အိုမယ်နာမယ်သိမယ်သိပြီးရင်မွေးပြန်အောင်မယ်မွေးလို့ရှင်အိုအောင်မယ်နာအောင်မယ်သိအောင်မယ်ဟောမွေးလိုက်အိုလိုက်နာလိုက်သိလိုက်မွေးလိုက်အိုလိုက်နာလိုက်သိလိုက်ဆိုတဲ့ဒီတန်တရားဆက်ကြီးတဲ့ကနေပြီးတော့ဘယ်တော့မှမပြီးဆုံးနိုင်တဲ့အရာကြီးဖြစ်ပြီးတော့ဒီထဲမှာပဲတဝဲလဲလဲရှိနေမွေးထားတဲ့အချိန်ပိုင်းမှာလည်းတက်တာလားဆိုမတက်တာဘူးဒီဟိဝေပြောကောဒုက္ခကိုလိုချင်တာတွေကိုနှစ်သက်တာတွေကိုမြတ်နိုးတာနဲ့ခွဲရတယ်အပိယဟိတံပြောကောဒုက္ခကိုမတွေ့ချင်တာတွေနဲ့တွေ့ရမယ်ကိုမုန်းတာတွေနဲ့လည်းစုံစည်းရမယ်ဟောပြီးဟိအပိယဟိတံပြောကောဒုက္ခပြီးဟိဝေပြောကောဒုက္ခဒါရင်လားဆိုတော့မဟုယံပိဿံနလဘတိတံပိဒုက္ခဓမ္မစကြာမှာဟောထားတဲ့မြတ်စွာဘုရားကလူတိုင်းတတိထားဖို့သိနိုင်တဲ့ဒုက္ခတွေကိုထုတ်ပြထားတာเนาะလူကျင်တာမရတဲ့ဒုက္ခအဲ့တော့လူတွေကစဉ်းစားလိုက်ပဲကိုလိုချင်တဲ့ရာထူးရလိုက်တယ်ကိုလိုချင်တဲ့ငွေကြေးရတယ်ကိုဝယ်ချင်တဲ့ပစ္စည်းလေးဝယ်လို့ရတယ်ဆိုရံပိဿံနလဘတိတံပိဒုက္ခံဆိုတာမဟုတ်ဘူးလို့ထင်ကောင်းထင်လိုက်အဲ့ဒါကိုပြောတော့မဟုတ်ဘူး။ဉာဏ်ပိဋ္ဌာန်နာလည်းပဲတိစား။လူတွေဟာအိုခြင်းလို့အိုတာလားမအိုခြင်းပဲနဲ့အိုတာလား။မအိုခြင်းပဲနဲ့အိုတာပါဗျာ။အေးအဲ့ဒါမရနိုင်တဲ့ဟာပဲ။ကားလူခြင်းရင်တော့ပြဿနာရှိရင်ရပါတယ်သွားဝယ်ပေါ့။တိုက်လူခြင်းလည်းဆောက်ရတာပဲပြဿနာရှိမရဘူးလား။မရပါဘူး။ကျန်တာတွေကရနိုင်တာလေ။မရနိုင်တာကဘာလို့ဆိုရင်အိုရာကိုမအိုပါစေနဲ့ဆိုရနိုင်ပါမလားနာရာကိုမနာဖို့ဆိုတာရနိုင်ပါမလားရနိုင်ပါဘူးတေခြင်းသဘောရှိတဲ့အနေထားတစ်ခုကတေခြင်းကင်းတဲ့အနေထားတစ်ခုကိုရဖို့ဆိုတာကိုလိုချင်ရနိုင်ပါမလားမနိုင်ပါဘူးရနိုင်မှုတဲ့အဲ့ဒါတွေကိုရည်ညွှန်းတာယံပိဿံနလည်းပဲဒီတံပိဒုက္ခနောက်ဆုံးကြတော့ခန္ဓာ၅ပါးရထားတာဟာဒုက္ခပဲလို့ဓမ္မစကြာမှာဒုက္ခကိုသေုပ်ဖော်ထားတာရှိတယ်ပေါ့အဲအဲ့ဒီဒုက္ခတွေဟာလောကရဲ့အဆုံးကိုမရောက်ဘူးဆိုလို့ရှိရင်ဘယ်လိုမှဒီဒုက္ခတွေအဆုံးသတ်မှာမဟုတ်ဘူးတဲ့လောကကြီးထဲမှာနေနေရင်တော့ဒီဒုက္ခတွေကျုံနေရမှာပဲလို့မြတ်စွာဘုရားဟောလိုက်တဲ့အခါအဲ့ဒီလောကဟာစัจ java လောကကြီးကိုရင်ညွှန်းတာမဟုတ်ဘူးဩကာသလောကကြီးကိုရင်ညွှန်းတာမဟုတ်ဘူးသင်္ခါရလောကကိုမြတ်စွာဘုရားရင်ညွှန်းလိုက်တာခုနကတည်းက
Rohitata sura nata ga la biro shau nira okata loka ji chau la shau nira. Nyaswa biya ga phe biro pyo lai de saka ga tinkhara loka pyo ra. Pabilu nyaswa biya ga mira ga okata loka phe ra ga tinkhara loka ne phe lai ya raun lu so. Okata loka ne padde de megon a ba ma chu bishu. Location sa tuwa tu location me si ni mawe. Hogala. Tane pata de aga bama chuma si. Tane ya oka lufu de bama chuma piu. Ya tawa chen chen mu de bama chuma piu. Doka re sonda bu de bama chuma piu. Taja mu. Chuma si da um yasa biya bero mam lo. Tan bu si de chen de kuma. Chuma si da ne chen me chau mu. พออีโรเดรุเยจ้ะတော့အကျိုးမရှိတာတွေနဲ့လဲအချိန်ဖြုံးတတ်ကြတယ်ရှင်းနေတန်တရားအစမသိနိုင်ပါဘူးဆိုပြီးတော့သိကျင်လို့လိုက်ရှာနေတာမျိုးရှာတွေ့တော့ကဘာလုပ်မှာတော့ဘာမှလုပ်လို့ရမှာလည်းမဟုတ်ဟုတ်ကဲ့ရှာရောတွေ့ဥမာလာဆိုမတွေ့ဘူးခဏရောဟိတတအတန်တရားလောကကြီးရဲ့အဆုံးကိုသူလိုက်ရှာတာလေ အကယ်၍တရားဓမ္မအဲ့ဒီအချိန်မှာတရားဓမ္မတွေကျင့်လိုက်မယ်ဆိုလို့ရှိရင်ဒုက္ခဆုံးသတ်သွားအောင်မယ်လောကကြီးကိုဆုံးကိုရှာရင်ရှာရင်နဲ့သေးတာသွားရောရှာပြည့်တော့ပြီးသူလုတဲ့ဟာအကျိုးတစ်ခုပါမှမရှိဘူးအဲ့ဒါလို့အကျိုးမရှိတဲ့အလုပ်ကိုမြတ်စွာဘုရားမလုပ်ရအောင်သင်္ခါရလောကကိုရည်ညွှန်းပြီးမြတ်စွာဘုရားဖြေလိုက်တာဖြေပြီးတော့နောက်ဆက်တွဲပြောတဲ့စကားကအမတန်မှအတိတ်ပဲရှိတယ်နတ်စအပ
ဒုက္ခရဲ့အဆုံးကိုမတွေ့ဘူးမရောက်ဘူးဆိုလို့ရှိရင်ဒုက္ခရဲ့အဆုံးလည်းမရောက်နိုင်ဘူးဒုက္ခအဆုံးမတတ်နိုင်ဘူးလို့အဲ့လိုဟောပြီးတော့မြတ်စွာဘုရားကသူဆိုလိုတဲ့လောကထက်ရှင်ပြငါပြောခြင်းတဲ့လောကတခြားမဟုတ်ဘူး အပိစာဟံ ရောဟိတတ္တငါပြောခြင်းနဲ့ရောဟိတတ္တငါပြောခြင်းနဲ့လောကဆိုတာအိမတ္တမေယေဝကလေဝရေတသဉ္ဉံမိသမနကေဘုန်းကြီးတို့တွေရှိနေတဲ့လောကတစ်ခုပြောလို့ကလေဝရဆိုတာဘုန်းကြီးတို့တွေတဏ္ဍာမှာရှိဗျာမတ်တိကလေဝရေလူရဲ့အရာအမောင်းဟာ တလံမဲရှိတယ်တလံဆိုတာတော့ကိုယ်လံနဲ့ကိုပေါ့လူကူလေးကလည်သူ့လံလေးနဲ့သူတော့တလံမဲဟုတ်ကဲ့လားလူသွားကြီးကလည်သူ့လံလေးနဲ့သူတော့တလံမဲတလံဆိုတာလက်နှစ်ဖက်ကိုဟိုဘက်ဆန်တန်းလက်မောင်းနှစ်ဖက်ကိုညာဘက်ဘယ်ဘက်ကိုဆန်တန်းလိုက်တဲ့အခါမှာရရှိလာတဲ့အတိုင်းအတာတစ်ခုတလံလို့ခေါ်တာလူအရမောင်းကလည်းဒီတိုင်းပဲထွက်လာ အထုကိုပုံပန်းမကြလို့လက်ကြီးကတိုးနေရင်တော့မပြောတတ်ဘူးပေါ့ပုံမှန်လဲဆိုလို့ရှိရင်ဆန့်တန်းလိုက်အဲ့ဒီဆန့်တန်းလိုက်တဲ့အတိုင်းအတာကိုကိုယ့်အရက်ကိုတိုင်းကြည့်လိုက်အညာဖြစ်ရမယ်ဗျာမတ်တလံအတိုင်းရှိတဲ့ခန္ဓာကိုယ်ဧရိယာလေးတစ်ခုကိုကန့်တတ်ပြီးတော့ပြတာလောကငါဆိုခြင်းနဲ့လောကဆိုတာဟောဒီတလံအတိုင်းအတာရှိတဲ့ဒုက္ခနာကိုကြီးဟုတ်ကဲ့လား အဲ့ဒီလူခန္ဓာကိုယ်ကြီးဟာသတ္တဉ္ဉံမိသမနကေမှတ်တည်တဲ့သဘာဝတရားတွေရှိတယ်စိတ်တွေရှိတယ်ဆိုလိုတာကနန္တရားတွေရှိတယ်အမှတ်တဉ္ညာတွေရှိတယ်အမှတ်တဉ္ညာတို့အသိစိတ်တွေရှိတယ်ဟောဒီတဏ္ဏလောက်ရှိတဲ့ခန္ဓာကိုယ်လေးမှာပဲငါကလောကရဲ့အကြောင်းကိုလည်းငါပြောမယ်တဲ့လောကဖြစ်ပေါ်ခြင်းရဲ့အကြောင်းတရားဟာလည်းဒီထဲမှာပဲရှိတယ် လောကရဲ့ချုပ်ငြိမ်းရာဆိုတာလဲဒီထဲမှာပဲရှိတယ်။လောကချုပ်ငြိမ်းဖို့အကျင့်ကောင်းဆိုတာလဲဒီထဲမှာပဲရှိတယ်။ဟော။ဒါအဲ့ဒီရောဟိတတ္တနတ္တာကိုဗြဟ္မာကိုမြတ်စွာဘုရားကသင်္ခါရလောကနဲ့ပတ်သက်ပြီးဟောလိုက်တဲ့တရားတစ်ခုပဲဒါ။လောကရဲ့အဆုံးသို့ရောက်ရှိခြင်းဆိုတာဒီလောကကိုပြောတာ။
ညတော်ဘုရားတတ်မှတ်ဖော်ပြတဲ့လောကသည်တလံအတွင်းမှာပဲရှိတယ်လူခန္ဓာကိုယ်ထဲမှာရှိတယ်ဆိုလိုတာကလောကဆိုတာဒီထဲမှာရှိတယ်လောကဖြစ်ကြောင်းတရားဆိုတာလည်းဒီထဲမှာရှိတယ်တခြားတော့မရှိဘူးလောကနိရောဓလောကချုပ်ငြိမ်းရာနိဗ္ဗာန်ဆိုတာလည်းဒီမှာပဲရှိတယ်လောကနိရောဓဂါမိနိပတိပရာ လောကရဲ့ချုပ်ငြိမ်းရာအကျင့်ကောင်းဆိုတာလေဒီထဲမှာပဲရှိတယ်တခြားတော့မရှိဘူးဒီတုတ်တန်လေးကိုးကားပြီးတော့ဘုန်းကြီးတို့ထောင်းကိုရာ80နှစ်ခုနှစ်ကတိရိလင်္ကာမနေတယ်တိရိလင်္ကာမနေတော့ကိုလံဘူမြားနာမြို့နာကမြို့နယ်လေးတစ်ခုနုခေကိုရလို့ခေါ်တယ်ရန်ကုန်လိုပဲပေါ့ကိုလံဘူမြို့ကြီးကအကြီးကြီး မြို့နယ်ပေါင်းများစွာဖွဲ့စည်းထားတာကိုလံဘူဆိုတာမြို့နယ်ပေါင်းများစွာဖွဲ့စည်းထားတာတခုစီလိုက်ကြည့်လိုက်ရင်ကိုလံဘူပဲဆိုတာမရှိတော့ဘူးမြို့နယ်လေးတွေပဲရှိတယ်ရန်ကုန်ဆိုတာရောရှိရလားရှိပါဘူးဗျာကိုနားသွားလိုက်လဲဒါကကမာယွမြို့နယ်ဘိုကတာမွေမြို့နယ်ဗဟန်းမြို့နယ်ဒါပဲရှိတာပဲမဟုတ်လားအဲ့ဒီတာမွေတို့ဗဟန်းတို့ကမာယွတို့ဒါတွေအကုန်လုံးပေါင်းလိုက်တဲ့အခါမှာရန်ကုန်တို့ခေါ်တယ
ဆိုတာမျိုးနယ်တွေအများကြီးပေါင်းပြီးတော့ဖွဲ့စည်းထားတယ်အဲ့ဒီမျိုးနယ်တွေကတခုနုဂေဂောရလို့ခေါ်တယ်အဲ့ဒီနုဂေဂောရမျိုးမှာမဟာစီဆရာတော်တို့ရဲ့တပည့်မှမဟာစီဆရာတော်တို့စီမှာကမ္မထမ်းထိုင်သွားတယ်အမျိုးသမီးကြီးကဒီစိဥ္စာလည်းချမ်းသာတယ်သူ့အိမ်ဝင်းချန်ကြီးကလည်းကျဲတယ်အဲ့ဒီအိမ်ချန်ထဲမှာသူကကမ္မထမ်းရိပ်သာလေးတစ်ခုဖွင့်ထားတယ်သူ့အတိုင်းဝိုင်းကသူ့နားမှာတော်တော်လေးများတယ်သူ့တပည့်တွေမျိုးသားတွေရောမျိုးသမီးတွေရောသူ50လောက်ရှိတယ်သူ့နာမည်ကရူပဆိုင်ဟလို့ခေါ်တယ်ရူပဆိုင်ဟဘုန်းကြီးတို့အဲ့ဒီရောက်တော့ဆက်တယ်ပြီးတော့အရှင်ဘုရားတဲ့ကမ္မထမ်းပြတတ်သလားတဲ့အေးပြတာဘောလို့ကမ္မထမ်းပြတတ်လို့ရှိရင်တဲ့ဒီနှစ်တဝါတွင်သူရိတ်တာမှလာပြီးသတင်းသုံးပြီးတော့ကမ္မထမ်းပြပါလို့ဘုန်းကြီးတို့ပြင့်သွားတာနဲ့အဲ့ဒီမှာသွားပြီးတော့ကမ္မထမ်းသွားပြတဝါဆိုပြီးတော့ဒီဟိုဒီမှာအဲ့လိုထုံးစံရှိတယ်သူတို့အိမ်ကိုဘုန်းကြီးတွေပြင့်ပြီးတော့ဝါဆိုခိုင်းတယ်သူတို့ကတော့တခြားနေရာမှာနေကြတယ်ဝါဆိုပြီးတဲ့အခါမှာကထိန်တို့ဘာလို့လုပ်ပြီးတော့ဒါနကောင်းမှုပြုကြတယ်သီလဆောက်တည်ကြတယ်အဲ့ဒီမှာစနေနေ့တိုင်းတနင်္လာနေ့တိုင်းဘုန်းကြီးကကမ္မထမ်းတရားဟောပြရတရားတစ်ပုဒ်တစ်ပုဒ်ဟောပြရတယ်ပေါ့သူတို့သိကျင်တဲ့မိကောင်တွေမေးအဲ့ဒီမှာတရက်မှာတရားဟောတဲ့အခါကျတော့ဘာအကြောင်းဟောတော့ဆိုနိဗ္ဗာန်အကြောင်းကိုဟောတာ Where is Nirvana နိဗ္ဗာန်ဆိုဘယ်မှာရှိလဲဒီမိကောင်လေးကိုမေးပြီးတော့အားလုံးဟာဘုရားဘာသာဝင်နေသူတော်စင်နေကုသကောင်းမှုလုံတိုင်းလုံတိုင်းနိဗ္ဗာန်မဲ့ဖို့ရတ္တူတို့နဲ့ရောက်ရပါစေနိဗ္ဗာန်ကိုဆုတောင်းလေးရှိကြတယ်လေဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုနဲ့ဆိုပြီးတော့နိဗ္ဗာန်ကိုဆုတောင်းကြဒါဖြင့်နိဗ္ဗာန်မှာနိဗ္ဗာန်ကဘယ်နှမှာရှိတယ်လဲသိရလားမသိလို့ရှိရင်ဘယ်နှမှာမရှိဘဲနဲ့ဆုတောင်းနေရင်ယံဆုတောင်းနေရမရောက်ပေဘူးလားနော်ဘုဒ္ဓပြည့်ဘာသာဝင်နေရမှာသူတို့ကဘယ်မှာရှိတော့ဆိုကောင်းငင်ဘုံလက်ညှိုးထိုးပြရသေးတယ်အဲနိဗ္ဗာန်ဘယ်မှာလဲဆိုတော့ဘယ်သူမှလည်းမသိနိဗ္ဗာန်ဘယ်မှာလဲဆိုတော့မသိကြဘူးမဖြေနိုင်ကြဘူးဘုန်းကြီးပြောတယ်နိဗ္ဗာန်ဆိုတာလို့ခန္ဓာကိုယ်ထဲမှာပဲရှိတယ်လို့တခြားကိုလက်ညှိုးမထိုးနဲ့ဒါကအကူအကားမရှိပဲပြောတာမဟုတ်ဘူးမြတ်စွာဘုရားကဟောဒီရောဟိတတ္တတုတ်မှာ
ဗျာမတ်မတ်တီဣမတ်သမေယေဝကလေဝရီဣမတ်သမေယေဝကလေဝရီဆိုတာမြတ်စွာဘုရားဒီခန္ဓာကိုယ်ကြီးလို့ပြောတာနော်ဒီခန္ဓာကိုယ်ကြီးတသင်ညာမိတမနကေအမတ်စိတ်တွေအသိစိတ်တွေရှိတယ်ဟောဒီတလံမြသောခန္ဓာကိုယ်ကြီးတည်းမှာပဲတဲ့လောကင်စပညာပေးမိလောကကြီးရှိတယ်လို့လည်းငါပြောတယ်လောကဆိုတာဒီနေရာမှာအသုံးလေးပြောင်းထားတာသစ္စာ၄ပါးပဲဒုက္ခပဲဟုတ်ကဲ့ဒုက္ခလည်းရှိတယ်ဒုက္ခသမုဒိယလည်းရှိတယ်ဒုက္ခនិရောဓလည်းရှိတယ်ဒုက္ခនិရောဓဂามិနိပฏิပဒသစ္စာ၄ပါးလုံးဟာဒီခန္ဓာထဲမှာပဲရှိတယ်လို့မြတ်စွာဘုရားဒီလိုဟောတာဟုတ်အဲ့ဒါကိုလောကဆိုတဲ့အသုံးနဲ့မြတ်စွာဘုရားလောကအကြီးအကြီးကိုဆွေးနွေးနေတာဖြစ်တဲ့အတွက်ကြောင့်လောကဆိုတဲ့အသုံးနဲ့မြတ်စွာဘုရားဟောတာအဲ့ဒီတုတ်တန်ကိုထောက်မယ်ဆိုလို့ရှိရင်နိဗ္ဗာန်ဘယ်မှာရှိတုံးဆိုရင်ခန္ဓာထဲမှာရှိတယ်လို့ပြောရမယ်အဲ့လိုပြောတော့ကမ္မထဆရာလက်ထောက်အမျိုးသမီးတယောက်ကနေပြီးတော့ခေါင်းကြီးရဲ့စကားကိုညှင်းဆိုတော့လက်မခံလက်မခံရှင်ဘုရားမဖြစ်နိုင်ဘူးတဲ့ခန္ဓာကိုယ်ထဲမှာနိဗ္ဗာန်ရှိတယ်ဆိုတာမဖြစ်နိုင်ဘူးတဲ့ဘုရားဒီမှာတုတ်တန်တစ်ခုရှိတယ်လို့မြတ်စွာဘုရားကအခုလိုဟောထားတယ်လို့ခန္ဓာကိုယ်ထဲမှာပဲလောကလောကသမုဒိယလောကនិရောဓလောကនិရောဓဂามិနိရှိတယ်လို့ဟောဒီခန္ဓာကိုယ်မှာပဲရှိတယ်လို့မြတ်စွာဘုရားဟောထားတာလို့မြတ်စွာဘုရားဟောတဲ့စကားအရာဆိုရင်နိဗ္ဗာန်ခန္ဓာကိုယ်ထဲမှာရှိတယ်လို့ပဲပြောရမှာပဲလို့သူကဘာနဲ့ထောက်ပြောတော့ဆိုတော့အဘိဓမ္မာမှာတဲ့နိဗ္ဗာန်ကိုဗဟိတလို့ဟောပါတယ်တဲ့ဗဟိတဆိုတာအပြင်မှာရှိတယ်လို့သူကပြောချင်တာပေါ့လေအစ္ဆတဗဟိတအစ္ဆတဓမ္မဗဟိတဓမ္မနဲ့လာတဲ့အခါနိဗ္ဗာန်ဟာဗဟိတတရားဖြစ်တယ်ဒါကြောင့်မို့လို့ခန္ဓာကိုယ်ထဲမှာမရှိနိုင်ဘူးကဲမြတ်စွာဘုရားကတုတ်တံမှာရှိတယ်အစ္ဆတဗဟိတဆိုတာကလို့အကြောင်းတစ်ခုခုနဲ့မြတ်စွာဘုရားကဟောတာဖြစ်တယ်อิสัตตะဆိုတာခန္ဓာ၅ပါးကိုอิสัตตะလို့ပြောထားလို့ရှိရင်ခန္ဓာ၅ပါးထဲမှာမပါဝင်တဲ့တရားသည်ဗဟိတအပြင်မှာရှိလို့ဗဟိတလို့ပြောတာမဟုတ်ဘူးခန္ဓာ၅ပါးထဲမှာရှိနေရင်อิสัตตะခန္ဓာ၅ပါးထဲမှာဖွဲ့စည်းထားရင်อิสัตตะဆိုပါစို့မင်္ဂလာဈေးကအဖွဲ့အသင်းတွေရှိတယ်မဟုတ်လားအဲ့ဒီအဖွဲ့အစည်းထဲမှာမင်းပါအဖြစ်ပါလို့ရှိရင်อิสัตตะပေါ့သို့သောမင်္ဂလာဈေးထဲမှာအဖွဲထဲမှာပါဘူးဆိုရင်ဗိဓာပေါ့အဖွဲထဲမှာမပါဘူးလို့ပြောလို့မရဘူးလားအတွင်းလူအပြင်လူပြောတာပဲဟုတ်ကဲ့လားအဲ့ဒါလို့ပဲနိဗ္ဗာန်ကိုဗိဓာလို့ဟောတာဟာလို့ခန္ဓာ၅ပါးထဲမှာမပါလို့မြတ်စွာဘုရားကဗိဓာလို့ဟောတာပါလို့ဟောဒီတုတ်တံမှာမြတ်စွာဘုရားခန္ဓာထဲမှာရှိတယ်လို့အတိအကျဟောထားတယ်လို့ရှိတယ်လို့ပြောထားတယ်ကဲပို့ပြီးတော့တေချာအောင်ကဲပိဋကတ်တေချာနားထောင်လို့နိဗ္ဗာန်ဟာခန္ဓာကိုယ်ရဲ့ရှိမရှိကဲမြတ်စွာဘုရားသခင်ကိုရောမြတ်အလောင်းတော်ဘုရားက6နှစ်ပတ်လုံးတရားရှာပြီးတော့နောက်ဆုံးတရားကျင့်လိုက်တဲ့အခါအမှန်တရားကိုတွေ့တယ်ဟုတ်ကဲ့လားဘုရားကရာဒေသမဟာဗောဓိပင်အောက်မှာသစ္စာ၄ပါးတွေအကုန်လုံးသိလို့မိမိတဏ္ဍာမှာဖြစ်တဲ့ကိလေသာတွေငြိမ်းသွားတယ်ကိလေသာនិရောဓနိဗ္ဗာန်လို့ခေါ်တယ်ကိလေသာငြိမ်းသွားတယ်အဲ့ဒီကိလေသာငြိမ်းတာဟာညောင်းပင်အထဲထဲမှာငြိမ်းတာလားသို့မဟုတ်ကိုယ်ခန္ဓာကိုယ်ထဲမှာငြိမ်းတာလားဟောကိလေသာငြိမ်းတာကကိလေသာကဘယ်မှာဖြစ်တာတုံးလို့မေးလို့ရှိရင်ခန္ဓာထဲမှာဖြစ်တယ်မဟုတ်လားအဲ့တော့ငြိမ့်တာကအပြင်ထွက်ပြီးငြိမ့်တာလားခန္ဓာထဲမှာပဲငြိမ့်တာလားအဲ့တော့ကိလေသာကိုအစ္ဆတလို့ပြောလို့ရှိရင်ကိလေသာငြိမ့်သွားတာကိုရောအစ္ဆတလို့ပြောလို့မရဘူးလားဟုတ်တယ်မဟုတ်လားမိမိတဏ္ဍာမှာရှိတဲ့ကိလေသာတွေမိမိတဏ္ဍာမှာပဲငြိမ့်သွားတယ်အဲ့ဒီငြိမ့်သွားတာကိုပဲကိလေသာနိဗ္ဗာန်လို့ခေါ်တယ်လို့နိဗ္ဗာန်နှစ်မျိုးတည်းမှာဒါကိုပဲနာမည်တစ်မျိုးနဲ့ဆိုရင်သဥပါရိသေတနိဗ္ဗာန်လို့ခေါ်တယ်လို့သဥပါရိသေတဥပါဓိဆိုတာကတဏှာဒိဋ္ဌိတွေနဲ့ရှင်တွဲလာတဲ့ကံကအကျိုးပေးထားတဲ့
干业就是这里哈 ，remain 片里的，讲里的的。说白了，耶稣不也也那么给你带来了念多阿弥，多多修看哪里呢？难看哪里？没讲木啦，讲里的。哎的路，修看哪难看哪里？干给你带来也就是毛啦。干给你带来个透露出来，修看哪呢？难看哪个？讲里的的。哎，那个没有比了，吃的给你带来个了念多阿弥，哎的给你带念哪哈？耶稣不也也一边骂念哪啦？耶稣不也看哪来骂念哪啦路？看哪来骂念哪？哎的念哪个？到巴黎的那内湾路口那边。哎，到巴黎的那内湾哈，这恰嘛是的啦。耶稣不也也看哪来骂是的啦？哦，别的地方都不加的，呼，看哪个？年呢，没有的米啊，都把包都来洗的，来炒菜嘛。都讲了，奶奶都会多的包，都啊陪他啰嗦的，阿弟个都啊说他啦，哦。还有表来着，给你打的年呢，你说别看那的嘛，年呢别多讲，看那个呢，啥啥比了呗，表来的，他给你打你罗的，你帮罗考嘞，哎，你你帮个，你说别没毛表来呗。那这种事实比的卡加都行了，古代那有一年种家嘛，年少比啊，苗面呐，我扛来比了，我扛他比了，可那个奖励的嘞，刚给你打罗也九十匹的，未必那么看哪里，阿龙啊，求你一段嘞，刚要匹的第二里有看哪里嘞，也三段嘞，难看哪里嘞，阿龙也三段嘞，九里阿龙。他居然讲不是也才比了别西多阿哩，哎啦叫罗，看达不离涅槃阿罗可嘞，这禅那么呢表面说，阿努巴底地达涅槃，他居然讲不是奥念多阿哩，奥念罗表达阿罗，哎啦道巴底地达涅槃阿嘞，看那古呢不得比别表罗亚嘞，阿努巴底地达涅槃阿嘞，看那呢别不得表罗亚嘞。假如一年比了，也说别个，那帮说了，看那人嘛，吃的都好了吧，都都不一路先别了，要他说没有我们这拉倒不？哎，这个表给他个蛮没得的，这都讲嘛，也说别个好他的这叫，哎，不然我再问你，我也也是那帮那那帮白嘛，吃的来路走路行，那帮说了，看那人不得比嘛，表路亚的。大家无，我看他的嘛，给你打念那哈，给你打那版没，打五百的给他那版没，我当那么心里的看哪里，将来看哪里，就看哪里，阿罗念多了哈，六百的给他那版没是咯，哦，那版哈，看哪呢的差啦，看哪的嘛呗，看哪呢不得比心里的啦是，看哪呢不得比心里的，大家无路，他个哪里嘛，路一条路是，那版那比看他不地方他没话的。那帮江湖表情嘞，看那呢不得比表嘛撇的，好个了。巴不得人说，人呢人呢说把人拿着路没路样了不？哎，那人是阿么是为呢人嘛么啦？哎，吉里达也人间看那也人间说，吉里达呢看那呢是比表阿拉呗么啦？米格里人多阿的是把米人拿嘞，表内米人拿啦，天米人拿啦，哦。飘来米肉，天米肉呢？啥比没飘啊？乌了。哎，大家我说，内边那比看那不地边那没哇？看那呢啥比肉飘啊？了。啊，别的地方了，哎，大哥来看多。哦，大家我说，你说别个，罗伊达达都嘛，好哩，德朗老西的看那过来嘛呗。罗嘎苏拉来西的，罗嘎皮江的呀苏拉来西的，罗嘎秋叶内边苏拉来西的，罗嘎秋叶见。是的，每个人把今天说的，是的，都，你说的啊，都都好了吧，都。该讲的，可以了的对。这个业绩那个，我感到老家也生活下不业绩的了，过等下了老家也生活下不业绩的了。等下了老家也生活下也没的，你说的啊。老家说了哈。阿古罗嘎路、卡拉隆路、塔森比罗、圣达拉德卡嘛，罗嘎也地位古困难卡嘛，罗什地、巴罗什地地罗哥，罗什地
ပျက်စီးနေတယ်ပတ်လို့စတိအမြဲပျက်စီးနေတယ်ဒါကြောင့်လောကလောကလို့ခေါ်တာလောကရဲ့စကလုံးရဲ့အဓိပ္ပာယ်ကပျက်စီးခြင်းလို့အဓိပ္ပာယ်ရတယ်ပေါ့ပျက်စီးနေတာဖြစ်လာပြီးတီးနေမှာမဟုတ်ဘူးဖြစ်လာပြီးပြတ်သွားမှာလို့ပြောတာเนาะပြတ်နေတယ်အဖြစ်မရှိဘဲနဲ့တော့ပြတ်တယ်လို့ပြောလို့ပဲရမယ်ဖြစ်တာတွေကတီးမနေဘူးပြတ်တယ်လို့ပြောတာเนาะ ไอ้ดาภิโลกสรว่าบ่ပြောတာတော့ဆိုသင်္ခါရလောကဆိုတာဘာကိုပြောတာတော့လို့ကောက်ချက်ချကြည့်တဲ့အခါကျတော့ဒီခန္ဓာ၅ပါးကိုပဲပြောတာပဲခန္ဓာ၅ပါးဟာအကြောင်းတရားကြောင့်ဖြစ်လာပြီးဘာဖြစ်လဲပြတ်သွားတာပဲအဲ့ဒီပြတ်သွားလို့ခန္ဓာ၅ပါးကိုလောကလို့ခေါ်တယ်တဲ့အဲ့ဒီလောကကြီးရဲ့အဆုံးရောက်အောင်သွားရမယ်လို့ပြောတာမဆုံးဘူးဆိုလို့ရှင်ဥဉ္ဇဉ်လာခြင်းသေခြင်းဆိုတာတွေက ဒုက္ခတွေကအဆုံးသတ်မှာမဟုတ်ဘူးတဲ့။လောကရဲ့အဆုံးကိုမရောက်ဖဲနဲ့ဥဉ္ဇဉ်လာခြင်းသေခြင်းကဆုံးတာဆိုရှင်းနိုင်တယ်။အေးဒါကြောင့်မို့လို့ခန္ဓာ၅ပါးရဲ့ဒီမမြဲတဲ့သဘောတရားတွေကိုရှုမှတ်ဖို့ရအတွက်မြတ်စွာဘုရားကနံပါတ်၁သစ္စာဖြစ်တဲ့ဒုက္ခသစ္စာကိုခေါ်တယ်။ဒီတုတ်တံမှာလောကလို့ဆိုတဲ့နာမည်နဲ့ဟောတယ်တဲ့လို့မှတ်။ ဒုက္ခသစ္စာကိုပဲလောကဆိုတဲ့နာမည်နဲ့ဟောလိုက်တယ်ခန္ဓာကိုပြောတာအာယတနာကိုပြောတာဓာတ်ကိုပြောတာခန္ဓာအာယတနာဓာတ်ကိုဖယ်လိုက်ရင်လေလောကဆိုတာရှိမှမရှိပဲကိုအေးအဲ့ဒီလောကကြီးကိုလောကကြီးရဲ့သဘာဝကိုမြင်အောင်ကြည့်ရမာနဲ့မြင်အောင်ကြည့်မလဲဆိုလို့ရှိရင်မဂ္ဂင်ရှိပါအကျင့်တရားကိုပွားများအထုတ်ပြီး စိတ်ဆွမ်းအားတွေအသိဉာဏ်ဆွမ်းအားတွေတမာရီဆွမ်းအားတွေကိုမြင့်တင်ပြီးတော့ဒါနဲ့ပဲကြည့်ရမှာပဲအဲ့ဒီဆွမ်းအားတွေကဘယ်မှာရှိတုံးဆိုရင်ဒီခန္ဓာထဲမှာပဲရှိတာပဲအပြင်ကလာမှာမဟုတ်ဘူးเนาะကိုယ့်ရဲ့အသိဉာဏ်တွေကိုကိုတိုးတက်လောင်လောက်ရမယ်အသိဉာဏ်တိုးတက်လောင်လုပ်ဖို့အတွက်မြတ်စွာဘုရားကနံပါတ်၁သမာဝါစာသမာကမ္မန္တသမာအာဇီဝဆိုတဲ့ကိုချင်းသီလပေါ်မှာအခြေခံတဲ့
ထုတ်တဲ့အခါမှာတတိဆွမ်းမြဲစွာထားပါတမာတတိစိတ်ဓာတ်ကလေးတည်ငြိမ်အောင်ကြိုးစားပါတမာတမာတိမှန်မှန်ကန်ကန်စဉ်းစားပါတမာသင်္ကပ္ပအမှန်မြင်လာလိမ့်မယ်တမာဒိဋ္ဌိဟောမဂ္ဂင်၈ပါးပဲအဲ့ဒီမဂ္ဂင်၈ပါးနဲ့လောကရဲ့တဘာဝကိုမြင်အောင်ကြည့်သစ္စာ၄ပါးအရင်နာမည်နဲ့ပြောမယ်ဆိုလို့ရှိရင်မဂ္ဂင်၈ပါးနဲ့ဒုက္ခကိုရှုအဲ့တော့ဝိပဿနာတရားအထုတ်တယ်ဆိုတာဘာကိုရှုတာတုံးဆိုရင်ဒီဒုက္ခကိုပဲရှုတာပဲဒါဝိပဿနာရဲ့အာယုံကိုပြကျင်လို့မြတ်စွာဘုရားကဒုက္ခသစ္စာကိုအရင်ဆုံးဟောတာပဲအဲ့ဒါလို့မေဃသစ္စာလို့ခေါ်တဲ့လောကနိရောဓဂါမိနိပฏิပဒာဒီအကျင့်ကိုထူထောင်ပြီးဘယ်မှာအလုပ်လုပ်ရမလို့ဆိုလို့ရှိရင်လောကဆိုတဲ့ခန္ဓာပေါ်မှာအလုပ်လုပ်တဲ့အဲ့ဒါလို့ခန္ဓာပေါ်မှာအလုပ်လုပ်လို့ခန္ဓာရဲ့တဘာဝတွေကိုသိလိုက်တဲ့အခါကျတော့ထိုခန္ဓာပေါ်မှာအတွေ့အတာရှိသေးလားအတွေ့အတာပြတ်သွားပြီဆိုတာဟာလောကသမုဒိယလောကကိုထုတ်လုံနေတဲ့အတွေ့အတာသမုဒိယသစ္စာကိုဖယ်ရှားလိုက်ခြင်းပဲဖြစ်တယ်ဗောဖယ်ရှားလိုက်ပြီးတော့ဆိုက်ရောက်သွားတာကဘာလို့ဆိုရင်ထုတ်လုံတဲ့အကြောင်းတရားကင်းသွားပြီဆိုလို့ရှိရင်ဆက်လက်ဖြစ်ပေါ်မှုရှိပါအောင်မလားမရှိတော့ရင်ခြုံငိမ့်သွားတာဗောအဲ့ဒါကိုလောကနိရောဓလို့ခေါ်တာပဲအဲ့တော့လောကရဲ့အဆုံးကိုရောက်ချင်လို့ရှိရင်တဲ့အတွေ့အတာဆိုတဲ့သမှုရိယကိုဖယ်ရှားမှာဖြစ်ပါတယ်သမှုရိယကိုဖယ်ရှားခြင်းလို့ရှိရင်နံပါတ်၁သစ္စာဖြစ်တဲ့လောကသို့မဟုတ်ဒုက္ခသစ္စာကိုမှတ်အောင်မြင်အောင်ကြည့်ရမယ်ဒုက္ခရဲ့သဘောကိုမှန်မှန်မြင်ပြီဆိုလို့ရှိရင်ထိုဒုက္ခကိုထုတ်လုံနေတဲ့အတွေ့အတာဆိုတာကိုယ်တဏ္ဍာမှာကင်းပြတ်သွားလိမ့်မယ်ကင်းပြတ်သွားခြင်းဖြင့်ဒုက္ခကိုမထုံးလို့တော့ဘူးဒုက္ခကိုမထုံးလို့သည့်အတွက်ကြောင့်ကိုရလိုက်တာဘာလို့ဆိုရင်ဒုက္ခនិရောဓာလောကនិရောဓာအဲ့တော့သစ္စာ၄ပါးဆိုတာဝိပဿနာလုပ်ငန်းစဉ်ကြီးကိုအကျဉ်းပြောတာပဲရှင်သာရိပုတ္တရာဒါလေးနဲ့ပဲသောတာပန်ဖြစ်သွားတာပဲအကြောင်းနဲ့အကျိုးအဲ့ဒီမှာဒုက္ခဆိုတာလက်ရှိဖြစ်ပေါ်နေတဲ့ခန္ဓာတွေ
သမုဒိယဆိုတာအဲ့ဒီလက်ရှိဖြစ်ပေါ်နေတဲ့ခန္ဓာတွေရဲ့အကြောင်းတရားပဲအဲ့ဒီနှစ်ခုလုံးငြိမ်းသွားတာဒုက္ခနဲ့သမုဒိယနှစ်ခုစလုံးမဖြစ်တော့တာကိုဒုက္ခនិရောဓလို့ခေါ်တာပဲနိဗ္ဗာန်ံဆိုတာဥပိ္ပန္နအပ္ပဝတိនិရောဓောတဲ့ဥပိ္ပန္နဒုက္ခသစ္စာသမုဒိယသစ္စာဒုက္ခနဲ့သမုဒိယနှစ်မျိုးတို့ဤအပ္ပဝတိအဖြစ်ရပ်ဆိုင်သွားခြင်းဟာနိဗ္ဗာန်နိဗ္ဗာန်ပဲဟောအကြောင်းလဲရပ်ဆိုင်သွားတယ်အကျိုးလဲရပ်ဆိုင်သွားတယ်ဘာဖြစ်လို့အကျိုးကအကြောင်းကရပ်ဆိုင်တာတော့အကြောင်းကိုပယ်တတ်လိုက်တယ်အကျိုးပယ်တတ်အကြောင်းကိုပယ်တတ်လိုက်သည့်အတွက်ကြောင့်အကျိုးလဲရပ်ဆိုင်သွားတယ်ကြည့်လေဒီမဲ့ဆက်ကြံမှလည်းရှင်းရှင်းလေးပဲမြတ်စွာဘုရားဟောထားတာပယ်တဲ့အခါမှာအကြောင်းကိုပဲပယ်ရတာဒုက္ခကိုပယ်ရတာမဟုတ်ဘူးမြတ်စွာဘုရားကသုံးလိုက်တဲ့စကားလုံးကိုကြည့်ဒီမဲ့ဆက်ကြံမှနိဗ္ဗာန်ကိုဘယ်လိုသုံးလို့ဒုက္ခនិရောဓလို့သုံးထားတယ်เนาะဒုက္ခရဲ့ခြုံငိမ့်ရလို့သုံးတယ်အဲ့ဒီဒုက္ခនិရောဓဆိုတာဘာလဲလို့ပြောတဲ့အခါကျတော့ယောတတယေဝတဏှာယအတိတဝိရာဂនិရောဓောစာကောပฏิနေသကောမုတ်တိအနာလယောဆိုပြီးတဏှာအကြောင်းသွားပြောတယ်ဘာဖြစ်လို့ရုံးဆိုလို့ရှင်တဏှာဆိုတဲ့အကြောင်းတရားမရဖဲနဲ့ဒုက္ခမချုပ်ဘူးလေဒါကြောင့်မို့လို့အကြောင်းကိုပယ်ရမယ်ဆိုတာနာမည်ကတော့အကျိုးနာမည်နဲ့ပြောထားတာဒုက္ခនិရောဓဆိုတာဒုက္ခရဲ့ချုပ်ငြိမ်းရာဒုက္ခချုပ်တာဘာချုပ်မှချုပ်တုံးဆိုရင်တဏှာချုပ်မှချုပ်တယ်တဲ့ဟုတ်ကဲ့ဒါကြောင့်မို့တပည့်ဆက်ကြမှာတည်တည်ချာချာဒီလိုဟောထားတာအကြောင်းကိုဖြတ်နိုင်မှအကျိုးဟာရပ်ဆိုင်သွားမှာဖြစ်တယ်အဲ့ဒါကိုပဲတဂရာတွေတီဃာတွေမှာဥပိ္ပန္နအပ္ပဝတိနိဗ္ဗာန်ဒုက္ခနဲ့သမုဒယအကြောင်းနဲ့အကျိုးဒီနှစ်ခုရပ်ဆိုင်သွားခြင်းဒီပင်နိဗ္ဗာန်လို့သူတို့ပြောတာတဲ့ဒါဖြင့်ဒုက္ခနဲ့သမုဒယဒီနှစ်ခုကဘယ်မှာရှိတယ်ဆိုကိုယ်ခန္ဓာမှာပဲရှိတာပဲကိုယ်ခန္ဓာမှာရှိတဲ့အရာနှစ်ခုရပ်ဆိုင်သွားခြင်းကိုနိဗ္ဗာန်လို့ခေါ်ရင်နိဗ္ဗာန်ဘယ်မှာရှိတယ်ပြောရင်ခန္ဓာမှာပဲရှိတယ်လို့ပြောရတယ်သို့တော့ခန္ဓာကနိဗ္ဗာန်လားလို့ဆိုရင်မဟုတ်ဘူးခန္ဓာကတော့နိဗ္ဗာန်မဟုတ်ဘူးเนาะအေးအဲ့ဒါတွေကိုရပ်ဆိုင်သွားဖို့မှန်ကန်တဲ့အကျင့်ဟာဘယ်မှာလဲဆိုရင်လေခန္ဓာထဲမှာပဲရှိတယ်အင်မတန်မှအစဉ်မြင့်တဲ့မဂ်ဂင်၈ပါးအကျင့်တရားကိုကျင့်ကြံကြိုးကုပ်အထောက်ချင်းဖြင့်သာလင်သမှုရိယကိုဖယ်ရှားပြီးတော့ဒုက္ခရဲ့အကြောင်းကိုအဆုံးသတ်ခြုံငိမ့်စေလို့ရှိရင်နိဗ္ဗာန်ဆိုတာတွေ့ကြမှာဖြစ်တယ်လောကရဲ့အဆုံးကိုသွားကြမယ်ဆိုလို့ရှိရင်ဘာလုပ်ရမလဲမဂ်ဂင်၈ပါးကိုထူထောင်ရမယ်ထူထောင်ပြီးတဲ့အခါလောကကြီးကိုတည်ဆောက်နေတဲ့တဏှာကိုဖယ်ရှားပြရမယ်အဲ့ဒီလိုဖယ်ရှားလိုက်ရင်တဏှာကုန်သွားတာနဲ့တပြိုင်နက်လောကကြီးရဲ့အဆုံးကိုရောက်ပြီလို့သာမှတ်ပေတော့ဟုတ်ကဲ့လားလောကကြီးရဲ့အဆုံးသို့ရောက်ရှိခြင်းဆိုတာလောကအဆုံးသို့ရောက်ရှိခြင်းဆိုတာတဏ္ဏကုံသွားလို့ခန္ဓာဆိုတဲ့လောကကြီးရဲ့သင်္ခါရလောကကြီးရဲ့အဆုံးကိုရောက်သွားတာအဲ့ဒီအဆုံးရောက်သွားမှပူဇင်းနာခြင်းစတဲ့ဆင်းရဲဒုက္ခတွေအကုန်ငြိမ်းသွားမှဖြစ်တယ်။မြတ်စွာဘုရားကရောဟိတတဆိုတဲ့နတ်သားကိုဒီဒေသနာတော်ကိုဟောကြားတော်မူခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပရိသတ်တို့ဟာလောကကြီးကိုအဆုံးလောကကြီးရဲ့အဆုံးကိုရှာကြရမှာဖြစ်ပါတယ်။လောကကြီးအဆုံးကိုတော့ပဂရိအနေထားနဲ့သွားရောက်လို့တော့တွေ့မှာမဟုတ်ဘူး။ဘာနဲ့သွားရမလို့ဆိုရင်မဂ်ဂင်၈ပါးဆိုတာနဲ့ပဲသွားရမယ်။လောကကြီးရဲ့အဆုံးဟာဘယ်မှာရှိတယ်လဲဆိုရင်ကိုယ်ခန္ဓာကိုယ်ထဲမှာပဲရှိတယ်။တလံလောက်အတိုင်းတာရှိတဲ့ခန္ဓာကိုယ်ထဲမှာပဲလောကရဲ့အဆုံးကို။အဲ့ဒီလောကကြီးရဲ့အဆုံးကိုမမြင်သေးသမျှဘုန်းကြီးတို့တွေဒုက္ခကိုဆုံးသတ်နိုင်မှာမဟုတ်ဘူးလို့ကိုယ်စီကိုယ်စီသဘောကျပြီးတော့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားအတိုင်းသစ္စာ၄ပါးသိရှိအောင်ကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်ကဲမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာเวียนกว่าฉันตาจะบาสิมิตรตาเยจันทร์ต้องกาพยัง
မင်းကြံကြပါစေမင်းကြံကြပါစေမေတ္တာရည်ချမ်းသုံးငါဖြံသုံးငါဖြံငင်းကြံကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာသူရဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာသူရဆန္ဒပြည့်ပါစေဖုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရာတိတဝေတံပဝါယံတုသူခန္ဓကာမေတ္တာပုံနေတုသင်္ကမာစုပေါင်းပို့အပ်မေတ္တာတဟုရောင်မြူပါဝင်းငွေလမင်းနှင့်ရောင်ချင်းရှယ်ယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျင့်မဲ့အုတ်သုံးလုံးစုံများစွာတတ္တဝါတို့၏မနောတရာတိမြင့်မြတ်ဖြူစဉ်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟူသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားအစဉ်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟူသောကုမုဒ္ဒရာဇာဘန်တို့သည်ဖုံလန္တဝန္တရှင်မြူးဝမုံလူလည်းကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကန္တကလေအောက်လေးတဲ့ရောရှက်သင်ပြန်ပီတိတိဟုသောယနန်းတို့သည်ဘဝရန်သူကောင်းစွာမဲ့သွေချိုင်းနိုင်၍နေကြပါစေကုန်တည်း